တိုင်းပြည်သူတို့ရဲ့အကျိုးကိုလိုလားတဲ့စိတ်စေတနာတွေနဲ့မှန်မှန်ကန်ကန်ပြောဆိုတင်ပြသွားတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့အာဇာနည်ဆိုတာပါလေလို့ကြီးကဦးဝက်ကလည်းထိုက်ကြည့်အောင်လောက်ဆိုဖွင့်ဆိုသွားတော့တွေ့ရပါတယ်အဲ့တော့အာဇာနည်ဆိုတဲ့စကားသည်အကြောင်းဟုတ်သည်မဟုတ်သည်ကိုတီးတဲ့ဉာဏ်နဲ့ပြုမှုပြောဆိုနေထိုင်တာကိုအာဇာနည်လို့ဒါထိတ်တန်းဖွင့်ဆိုခြင်းဖြစ်ပါတယ်အဲ့အကြောင်းကပြုတ်လိုက်တဲ့အကြောင်းတရားကိုပြုတ်လိုက်တဲ့အကြောင်းတရားသည်ကိုယ်တော်လည်းချမ်းသာစေတယ်လောကတော်လည်းချမ်းသာစေတယ်ဆိုတာဟုတ်မှန်ကောင်းမြတ်တဲ့အကြောင်းလို့ဆိုရတယ်ဒါကိုအကြောင်းဟုတ်တဲ့တရားလို့ဆိုရတယ်အကြောင်းမှန်တဲ့တရားလို့ဆိုရတယ်ကောင်းပြီဒါဆိုအကြောင်းဟုတ်တယ်ကိုလည်းသိတယ်ဟုတ်တယ်ဆိုတာကိုယ်တော်လည်းချမ်းသာဒုက္ခရသောလောကကိုလည်းဆင်းရဲဒုက္ခမရောက်စေသောကိုယ်တော်ချမ်းသာဒုက္ခရရတယ်လောကတော့ဆင်းရဲဒုက္ခရောက်စေတယ်ဆိုတာအကြောင်းမဟုတ်ဘူးမပြုတ်တဲ့အကြောင်းမမှန်တဲ့အကြောင်းမှားတဲ့အကြောင်းလို့အဲ့လိုနားလေရတာဖြစ်ပါတယ်အဲကြောင့်အကြောင်းနဲ့အကျိုးလို့ပြောတဲ့အခါမှာဗုဒ္ဓတရားဘာတင်တော်ကအကြောင်းနဲ့အကျိုးအကြောင်းနဲ့အကျိုးအဲ့လိုဗဇက်ကရွတ်နေလို့ရတဲ့အရာမျိုးမဟုတ်ဘူးအကြောင်းအကျိုးပေါ်မှာအထိုင်ချပြီဆိုရင်ငါစိတ်ဟာဟုတ်တယ်ငါတွေ့တော့ချမ်းသာပြီမှန်တယ်ငါပြုတ်လိုက်တဲ့ຢာကငါလူမျိုးငါမိသားစုငါတိုင်းပြည်အလုံးတွေ့တက်ရောက်မှုသည်ချမ်းသာဒုက္ခဆောင်ရလားဆင်းရဲဒုက္ခမရှိပဲချစ်ရလားဆင်းရဲဒုက္ခလွတ်စေရလားလွတ်ပြီကိုယ်လည်းချမ်းသာတယ်လောကကိုလည်းဆင်းရဲဒုက္ခလွတ်စေတယ်လောကကိုလည်းချမ်းသာဒုက္ခပေးတယ်ဆိုရင်အဲ့ဒါဟုတ်တဲ့အကြောင်းကိုပိုင်တိုင်းစွာသိတဲ့သူဒါအာဇာနည်ရလို့ခေါ်တယ်ကောင်းပြီနောက်တစ်ချက်ကအကြောင်းမဟုတ်တာအကြောင်းမှားတာမမှန်တာမှားတယ်အမှားဖြစ်တယ်မမှန်ဘူးအကြောင်းအနေနဲ့လည်းမဟုတ်ဘူးအဲ့ဒါကိုအယူမှားတယ်လို့ပြောတယ်အယူမှားဆိုတာကဗုဒ္ဓဘာသာဝင်တွေကအစ္စလာမ်ကိုအယူမှားတယ်လို့ခရစ်ယာန်ကိုအယူမှားတယ်လို့ယူမှားကြသူတွေလို့အဟိုဗုဒ္ဓဘာသာမဟုတ်လို့ယူမှုပါကြတယ်လို့နော်အခြားအဲ့တော့ဘယ်ဘာသာမှမကူဝဲလို့ဒီလူတွေကဘုရားမဲ့ဝါဒီအဲ့လိုစွတ်စွဲတာမျိုးအဲ့လိုလူတွေကိုယူမှားလို့ပြောတာမဟုတ်ဘူးနော်အဲ့တော့အခြားဘာသာတွေအခြားလူတွေကလည်းအာဘာသာတရားတွေအောက်အမကြုံခံနေရလို့ဒီလိုဆိုတာကိုယူမားရလို့ပြောတာမဟုတ်ဘူးနော်အယူမားဆိုတာသူ့ဘာသာငါဘာသာငါဘာသာမှအမှန်သူ့ဘာသာအယူမားဆိုတာအဲ့လိုမျိုးပြောတာမဟုတ်ဣဒမေဝသစ္စာမောကမေညာပေါ့ငါအယူကတည်းကအမှန်အချားရအမားပေါ့ချီးနီးလို့ဆိုတာမျိုးပြောတာမဟုတ်ဘူးနော်အယူမားဆိုတာဘာလဲအကြောင်းအနေနဲ့ပြုတ်လိုက်တဲ့အကြောင်းတရားသူမဟုတ်ဘူးကိုယ်တွေ့လဲနော်အခုပစ္စည်းတွေတော့ရလာမယ်တိုင်းပြည်ကိုအခုတတ်ဖြတ်လိုက်တယ်တိုင်းပြည်အကျိုးကိုလုပ်တဲ့တကယ်အာဇာနည်ရပုံကိုယ်တွေကိုဖမ်းဆီးထောင်ချတတ်ဖြတ်လိုက်တယ်ဒါပေမဲ့ကိုကတော့နေရာရထားတယ်တိုင်းပြည်ကိုကာကွယ်မယ်လက်နဲ့တိုင်းပြည်ရဲ့ငွေကြေးကိုထင်သလိုရန်ငါပြီးတော့မှလှုပ်ဆောင်တယ်အဲ့လိုလှုပ်ဆောင်တဲ့အကြောင်းတရားကြောင့်နေရာတော့ရနေတယ်ဒါပေမဲ့စိတ်နှလုံးသားထဲမှာတော့အဲ့လိုရုပ်မှရက်ဆက်ကောက်ချစ်တဲ့အကြောင်းမဟုတ်တာတွေကိုပြုချင်တဲ့တွေရောဒီကောင်ကြီးရဲ့မျက်နှာတွေမျက်လုံးတွေအတန်တွေဟာတုံကြီးလိုက်မောနေပြီတုံဆင်းနေပြီလို့ပြောတာမျက်လုံးတွေကြီးလိုက်ဒီကောင်ကြီးမပြုံးနိုင်တော့ဘူးပြုံးတာပြုံးနေတာမျက်စိကမအားမရှိတော့ဘူးဘာလို့ကွာစိတ်ကောင်းနှလုံးကောင်းနဲ့အကြောင်းဟုတ်တာကိုပြုမှာအကြောင်းမှန်တော်ပြုမှာအကြောင်းမမာတာကိုဆောင်ရွက်တက်မှအာဇာနည်ရလူကောင်းလို့ခေါ်တယ်။ရန်ကောင်းလို့ခေါ်တယ်။ဘယ်ဘာသာဖြစ်ဖြစ်ကွာဘယ်လူမျိုးဖြစ်ဖြစ်ဘယ်ဘာသာကိုမကူွယ်ကူွယ်အဲ့ဒါအမှန်တရားအမှားလွတ်သူလို့ဆိုတယ်။အဲ့တော့ကောင်းပြီငါတို့ကဒါကြောင့်မလို့ယနေ့အာနာလူနဲ့တပါးစီဆရာကတိုက်တိုက်ပြီးမှဝေဝါးသွားအောင်လုပ်နေတာကဒီကောင်ကြီးယနေ့မှာအကြောင်းမှားကိုစုပ်ကြိုက်ထားတယ်။နေရာရာရနေရာစိတ်နှလုံးကတုန်လှုပ်နေဖဲမေရာချေကော်စောနဲ့ဒီကောင်ကြီးကပီးဝါကီကော်စောတွေချပြီးနေမယ်လေစိတ်ကစူးစူးနေတဲ့ကောင်တော့အပြင်းမမ်းမှာအဲယာကွန်းနဲ့နေလေစိတ်ကလောင်မီးကျနေတဲ့ကောင်လေဒါကဒီကောင်လေးအတွက်အရှုံးပဲအေးဒါမဲ့ခုရှိရဒီလိုချုံးမိမယ်လေမတရားမှုအင်အားလက်စုပ်စာကအင်အားကိုအကြောင်းပြုပြီးနေရာကိုအကြောင်းပြုပြီးတိုက်ပြီးဘန္နာငွေကြီးကိုအကြောင်းပြုမတရားလုတာကိုငါတို့ကဥပ္ပခါပြုတ်နေကြမယ်ဆိုရင်အဲ့မတရားမျိုးဆက်ထုံးကားအောင်အပင်ဆိုင်ကြတာဖြစ်လိမ့်မယ်မဟုတ်မျိုးဆက်ကိုငါတို့ကရေလုံးပုံးနေတာဖြစ်လိမ့်မယ်အမားမျိုးဆက်ကိုမျိုးသားတော့ဖျက်နေတယ်ဖြစ်လိမ့်မယ်မမှန်တာကိုငါတို့ဟာဝိုင်းဝန်းပြီးတော့ထောက်ထောက်ကြသူဖြစ်လိမ့်မယ်။ဒါကြောင့်မလို့မဟုတ်တာမမှန်တာအမားသည်ရုပ်မှားခြင်းဖြစ်တယ်။အယူဆမှားခြင်းဖြစ်တယ်။ကိုယ်အတွက်လည်းချမ်းသာဒုက္ခမဖြစ်ဘူး။နောင်အတွက်လည်းစိုးရိမ်ပူပန်နေရတယ်။အပြင်ကပစ္စည်းတွေရလာတယ်။ဒါပေမဲ့စိတ်အတွက်ပူလောင်နေရတယ်။အပြင်မှာဖဲမှုရချုပ်ကိုယ်စုံနဲ့နေရတယ်စိတ်ကစူးစူးနေ။အပြင်မှာအင်အားကုန်းနဲ့နေတယ်စိတ်ကပူလောင်နေ။အပြင်မှာဟုတ်လားဥပမာအဆောင်ချောက်မြန်မာပြည်ကိုကာဝဲမဲ့စစ်တပ်ကြီးနဲ့အာနာယုမိသားအာနာလူမိသားစုတွေကိုပဲဆောင်ချောက်တယ်။အာနာလူမိသားစုတွေဆောင်ချောက်ဒါပေမဲ့အဲ့လိုတွေဆောင်ချောက်တွေအကြီးကားတွေနဲ့တွားနေပဲလေဒီအာနာလူတော့မဟုတ်အမှန်
မမှန်နဲ့ဒီကောင်လေးလူတစုတို့ဘာသာရေးဘုံကြီးနော်ဆရာတကာတိုက်ရဲ့နှလုံးအိမ်ထဲမှာစိတ်ကဘာဖြစ်တော့နော်အဲ့တော့အကာအကွယ်တွေနဲ့အယံတားတွေနဲ့နေပေမဲ့စိတ်ကဘာဖြစ်တော့ unsecurity လို့ခေါ်တာဘလုံးညုံတော့ဘူးလုံညုံရေးတွေဒီကောင်ဘလောက်တွုံးမြင့်တွုံးမြင့်စိတ်ကမလုံးညုံတော့ဘူးနော်ဒီမရီယာတော့ခုခံကာဝယ်နေတဲ့ကလေးတွေကိုအကြမ်းဖက်လို့ရုပ်မှာကောက်ကျစ်စွာနာမည်တွေပေးနေပေမဲ့ဒီမရီယာမှုခုခံကာဝယ်မရီယာလူတစုကမရီယာလုပ်လိုက်ရင်လူတဦးချင်းစီဖြစ်စီအစုလိုက်ကဖြစ်စီခုခံကာဝယ်ပိုင်ခွင့်ဆိုတာလောကမှာရှိတယ်ကွာကမ္ဘာကုလသမဂ္ဂလည်းဒါပြဋ္ဌာန်းတယ်အဲ့ဒါနားလည်ဖို့လိုအပ်တယ်ဘာသာကိုပြဋ္ဌာန်းထားတယ်အဲ့တော့မရီယာလုပ်လိုက်ရင်ဥပဒေမဲ့လုပ်လိုက်ရင်ခုခံကာဝယ်ပိုင်ခွင့်ရှိဒါလူရဲ့လူလက်ခွဲခွဲဒါလူရဲ့သိက္ခာခေါ်အဲ့ဒါကိုအကြောက်တရားတဲ့ခေါင်းဆင်းမလားမရီယာမှုခုခံကာဝယ်မလားဒို့ဟိုးအမေရိကတို့ဘာလို့မှဂျိုစနစ်တီးကိုတွန်းလှန်တော့ငွေဝယ်ဂျုံနေပေါ့ကွာလူအသိဉာဏ်နဲ့တဲ့သူတွေတနည်းပြောတော့အဲ့လိုလူမဲတွေပေါ့အမေရိကမှာတနည်းပြောတော့ Red Indian ခေါ်တာပေါ့နော်အဲအဲ့လိုပုံကိုယ်တွေကိုဒါတချို့သောပုံကိုယ်တွေနာမည်တွေမပြောတော့ဘူးအဲ့တော့အဲ့ပုံကိုယ်တွေကသူတို့အကျိုးစီးပွားလုပ်တဲ့ခါမှာငွေနဲ့ရောင်းဝယ်ဖန်းစီးတယ်ရောင်းစားတယ်အဲ့လူတွေကတချို့သောအဲ့လိုပိုင်ရှင်တွေရှိမှအလုပ်လုပ်ကြတယ်မဟုတ်ခင်တုန်းကဟုတ်ခင်တုန်းကနော်တဝူဆာဗန်ဘရစ်စတိနေချုပ်ငင်းသွားမယ်လေဂျုံစနစ်ကိုအကျိုးစီးပွားသမားတွေကအသုံးချအဲ့လိုအသုံးချတဲ့ခါမှာတို့ချုပ်ပြောရရင်တော့အဲ့ကျိုးတစုကိုပေါ့ကွာကြာပုတ်ဒီပိုင်းနဲ့၄၅၀ဟောက်လောက်ကတနတ်တွေချိန်ဓာတ်တွေချိန်ပြီးတော့မှမေဒါလုတ်ကိုလုတ်ရမယ်ဒီလိုလုတ်တာလုတ်ကောင်လုတ်ရမယ်ဆိုရင်ကမှာတော့ကျွန်တော်ဟာဒီလိုလုတ်တာတော့မကောခိုင်းလဲခိုင်းသေးရအစားလဲဝတ်အောင်မကျွေးဘူးတော့ဒီဥစ္စာကိုချက်မိုက်မကောင်းတော့မှကုမပြီးတော့ဓာတ်တော့မတင့်တော့ပါဘူးထပြီးလဲညှိုးထောင်ပြီးထပြောထပြီးတော့ကမှာကြာပုတ်နဲ့လက်ကြောင်ပြီးနဲ့ဝိုင်းရိုက်တယောက်ရိုက်တဲ့ခါမှာနှစ်ယောက်ထလာနှစ်ယောက်ရိုက်ပြလိုက်လေးယောက်ထလာဒီယောက်ရိုက်ပြလိုက်ယောက်၄၀ထလာယောက်၄၀ရိုက်ပြလိုက်ကောင်းပြီအဲ့မှာယောက်၄၀၀ထနောက်ဆုံးတော့တအုံလုံးထားတဲ့ခါမှာမရိုက်နိုင်ဘောနဲ့အမေရိကမှာကျော်စနစ်လုံးဝချုပ်ငင်းသွားရတယ်ဒါကြောင့်ငါတို့နိုင်ငံသားတွေတယောက်ကိုထိရင်၂ယောက်ထ၂ယောက်ကိုထိရင်၄ယောက်ထဇာတို့ထ၄ယောက်ထိရင်၆ယောက်ထ၆ယောက်ထိရင်၁၆ယောက်ထ၁၆ယောက်ထိရင်၃၂ယောက်ထနောက်ဆုံးတော့တနည်းပြောရင်ငါတို့တနိုင်ငံလုံးကဒီအမားတယောက်ကိုလက်မခံဘူးဆိုတဲ့စိတ်ဓာတ်မျိုးအမားဒီငါ့ရင်ထဲဖြစ်လာမှပယ်မယ်မလို့ပဲနဲ့ငါမိသားစုငါပတ်ဝန်းကျင်မှာဖြစ်ပေါ်လာရင်အဲ့အမားကိုငါတို့ရက်တောက်အောင်ဝိုင်းလုံဆောင်ရမယ်ဆိုတဲ့ကျုံစနစ်ရက်ဆိုင်တော့အောင်စက်ညင်ခဲ့တဲ့နော်အာဇာနည်ကိုကြိုးစွတ်လာဟုတ်တယ်မနဲ့ကိုတို့ချမ်းသာတယ်လောကကိုလည်းဆင်းရဲလွတ်စေတယ်ဒီလိုဆွတ်လွတ်ခဲ့တဲ့နှလုံးသားဒီလိုအသိပညာတွေကြောင့်ဒါကြောင့်အကြောင်းဟုတ်ပြီမဟုတ်ပြီကိုမှန်သာသိ၍အကြောင်းမှားသည်မမှားသည်ကိုမှန်သာသိ၍အကြောင်းမှန်သည်မမှန်သည်ကိုမှန်စွာသိတော်သူအာဇာနည်ရအဲ့လိုသိပြီးတော့မှကိုယ့်ရဲ့ဘဝကိုယ့်ရဲ့အသက်ကိုယ့်ရဲ့စီစဉ်ကိုဆွတ်လွတ်ပြီးတော့မှလောကအကျိုးဆောင်ရွက်တဲ့အာဇာနည်ဒါလို့ပြောတာနော်ဒါကိုတို့ကနားလည်မယ်ဆိုရင်ပြီးသွားပြီငါဒီအခုဒီမိစ္ဆာတက်ကိုတွန်းလှန်နေတယ်ငါတို့တော်လိုက်ကလေးတွေမိစ္ဆာတက်ကိုတွန်းလှန်နေဘာအတွက်တော့အဲ့လည်းကလူသားရှင်လုံးမဟုတ်ဘူးငါတို့တိုင်းသူပြည်သားတွေကိုမတရားနှိပ်စက်လာတာနှစ်ပေါင်းလွတ်လပ်ရေးရပြီလွတ်လပ်ရေးဆိုတာပြောပေမဲ့ပြည်တော်စုတွေလို့ပဲဘယ်တော့မှမဆူစည်းနေအောင်ခွဲထားတာအာဏာရှင်ကပေါင်းမိသွားရင်နော်သူတို့ရုပ်မာတော့တွန့်လန့်မှာကြောက်လို့ဒီလိုလုပ်တာလားယနေ့မတရားမှုတွန့်လန့်တဲ့ခါမှာလည်းအခုတချို့တက်တဲ့ကိုင်တွေကို NCA ငင်းငယ်ရေးသွားကြဆိုယနေ့ကလုပ်လာတာဘာညာဆိုဆွဲခေါ်အကျိုးစီးပွားလေးနဲ့မျှဒီလိုလုပ်နေတာဒါ ਉਹ လည်းတို့ခေါင်းဆောင်တွေတိဖို့လိုအပ်တယ်မတရားမှုမလိုလားကြတဲ့ကိုယ့်လူမျိုးတွေကိုနော်အဲ့တော့လူရုပ်မာလက်ထက်လွတ်မြောက်လို့ရတဲ့သူတွေနားလည်ဖို့လိုအပ်တယ်ဒါကြောင့်တို့ကဒီမတရားမှုတွေကိုနားလေသိမြင်လိုက်ဒီမတရားမှုတွေကိုခုခံတဲ့ကလေးတွေဟာတိုင်းသူပြည်သားတွေနိုင်ငံသူနိုင်ငံသားတွေလူမျိုးစုကြီးငယ်မရွေးတွေသူတို့အချစ်ချင်းမချစ်ချင်းသူတို့ပေးပေးမပေးပေးဖုံးမေလေးတောင်ပေးပေးမပေးပေးငါတို့ရဲ့ရွေးချယ်မှုတွေငါတို့ရွေးချယ်ခဲ့တာဖြစ်တယ်အဲ့ရွေးချယ်မှုကိုငါတို့အသက်ရှိနေတဲ့ကလပ်ပါလို့ဒီမတရားမှုချုပ်ငင်းပြီးတော့ငါတို့နိုင်ငံမှာမတရားအကြောင်းမဟုတ်တဲ့ကောင်တွေကအကြောင်းမဟုတ်ပြုချင်တဲ့ကောင်တွေကအယူဆအမှားရှိတဲ့ကောင်တွေကမမှန်တော့လုပ်နေတဲ့ကောင်တွေကနော်လိမ့်လေလေပြဝါရဖြတ်ပြီးတိုင်းပြည်ပါလာခိုးထားတဲ့ငွေနဲ့အယုတ်ညံ့ဆုံးစိတ်ထားနဲ့အမြင့်ဆုံးဖရားတည်ပြီးတော့သူ့လော်ဘီဖုံးကြီးနေနဲ့နော်အမြင့်ဆုံးဖရားရဲ့နော်ကိလေသာကင်းသွားတော့ဝမ်းမြောက်ဝမ်းသာဥရန်ကျူးတဲ့စကားကိုရုပ်မာစွာလှည့်ပြားမှုလုံမဲ့ပွဲမှာဒီလိုလုံနေတဲ့အရာတွေကိုငါတို့ဒီလက်မခံဘူးဒီလိုအရာတွေချုပ်ငိမ့်တော့ငါတို့ဘဝပေးသက်ပေးပြီးတော့တိုင်းပြည်ပြည်သားတွေလွတ်မြောက်ဖို့ဗုဒ္ဓရဲ့အမှန်တရားခရစ်ယာန်ရဲ့မေတ္တာတရားအစ္စလာမ်ရဲ့တော်တဲ့ဖြောင့်မတ်တဲ့အကြောင်းမှန်ကျိုးမှန်တရားဟိန္ဒူတွေရဲ့မေတ္တာတရားဘယ်ဘာသာမှမကုမဲ့လူတံမှုလူသိက္ခာကိုမြင့်ပြီးတော့เนาะတကယ်ပဲကိုယ်ခံစားမှုဆိုတော့လောကကြီးကိုကြည်တက်တဲ့ဒူရီရဲ့เนาะလွတ်လပ်မှုအတွက်နိုင်ငံသားရဲ့လွတ်လပ်မှုအတွက်ငါဘဝငါတက်ကိုပေးတာဒါကရဲ့ရွေးချယ်မှုဖြစ်တယ်ဒီအရောင်ငါစိုက်လိုက်မှတ်တဲ့ဘဝပေးတဲ့ပြီးကြိုးစားမယ်ဒါအာဇာနည်ခေါ်တယ်ဒါကြောင့်မလို့အကြောင်းဟုတ်ဒီမဟုတ်ဒီကိုမှန်စွာသိ၍အကြောင်းမဟုတ်တာကိုအကြောင်းမှားတာကိုအကြောင်းမှမှန်တာကိုကိုယ်စိတ်ထဲဖြစ်လာတတိချီချီပယ်စွန်ရဲ့အာဇာနည်ကိုယ်ခံစားမှုကိုဘုရားကိုတက်တဲ့တိုင်းသူပြည်သားတို့ရဲ့မတရားဒုက္ခပိခံတဲ့ဒုက္ခတွေလွတ်အောင်ကြိုးစားအထောက်အားစားနေတဆုတ်တခဲအမြဲပိကံနေဒီအာဏာလူတွေချုပ်ငင်းသွားဖို့ဒီမတရားတဲ့နိုင်ငံရေးစနစ်မှာဘာသာရေးစနစ်မှာလူကိုကျုံပြူတာကွာအခြားလူမျိုးကကိုလူမျိုးကိုတတ်တယ်ဆိုငါတို့တေရဲသေးတေရတာမြတ်သေးတယ်နော်အခြားဘာသာဝင်ကငါတို့ဘာသာဝင်ကိုတော့တတ်ဖြတ်တယ်ဆိုငါတို့လက်ဆင့်ခါတာတော်သေးတယ်
အခုကကိုယ့်လူမျိုးကိုယ့်ဘာသာသာသနာကိုစောက်ချောက်တရားနဲ့တိုင်းပြည်ဘာသာခေါ်ပြီးတော့မှယုံညံ့တဲ့စိတ်ထားနဲ့ဒီလိုတိုင်းပြည်ကိုမတရားလုပ်တဲ့စိုက်ဝါမျိုးတွေထည့်ပြီးတော့မှတကယ်တိုင်းပြည်ရဲ့မတရားမှုမြန်လို့တဲ့အာဇာနဲ့အကြံဖက်လို့ပြောနေဒီလူယုံမှတစုနော်ချုပ်ငင်းသွားဖို့အတွက်ငါတို့အလုပ်လုပ်ကြမှာဒီအရာကိုငါတို့တတိရှိကြီးလုပ်ရမယ်ဒေါအာဇာနေစိတ်ဘိုးချုပ်အောင်စန်းကြီးနော်ဒီစိတ်တွေဒီလုံးသားတွေဆိုဓမ္မိုက်တော်အောင်စန်းစုကြီးကြီးချစ်လာတဲ့လင်သားသမီးကိုစွန့်ပြီးတော့လှုပ်သွားတာဒါအာဇာနီယာခေါ်တယ်နော်ဒါတော့ရေးလေသမလိုက်ဥဝင်းမြင့်မားတဲ့စကားဘယ်တော့မှမပြောဘူးမမှန်တဲ့စကားဘယ်တော့မှမပြောဘူးငါအသက်တင်ရင်တင်ပြီးငါမလုံနိုင်ဘူးဆိုရင်စိတ်နဲ့ဘဝကိုအသက်ပေးပြီးတော့တိုင်းသူပြည်သားတွေအမှန်တရားတွေရက်တယ်ဒါကြောင့်မလို့ထောင်ထဲမှာကြားနေတယ်အာဇာနီတွေသမိုင်းတော်စားစုစားကြည့်ရပုဂ္ဂိုလ်ယနေ့ဆုံးမသွားတဲ့ဘုကြောင့်အောင်ငါတို့အားနာတော့အဖြစ်ခြေကအခုလွတ်လပ်ရအောင်အသက်တွေဘဝတွေပေးခဲ့ကြတဲ့သူတွေကိုအားနာတော့အဖြစ်ယနေ့2021မှာအာနာယုဆက်ဆက်ကိုလူမျိုးချင်းကိုပြန်တက်နေတဲ့ကောင်တွေကတာနာပြုတ်ပါသူကြီးစိုက်ွားလုံနေတာဘူးနော်အာဇာနီစိတ်ဓာတ်တို့ဖြစ်အများကြီးမလုံနဲ့အသက်ကိုမစွန့်နဲ့တို့တိုင်းသူပြည်သားတွေယိုယိုလေးပဲကိုချထားတဲ့စီဝါဥစ္စာလေးတွေကတော့တို့ကတော့ဖမ်းမှာစီဝါကြောက်လို့အေးအကြောက်တရားကိုမွေးနေကြောက်ပင်ပဲပေါ့ဘက်တော့မှရဲရင်ချင်းလွတ်လပ်ချင်းတော့တနည်းပြောရင်ကိုကိုယုံကြည်မှုနဲ့ရဲရင်မှုရပြီးတော့တတ်တိချင်းချင်းနေတဲ့ဘဝကမဖြစ်တော့ဘူးလူတန်ဖို့ဆုံးချုပ်မယ်ဒါကြောင့်မလို့အာဇာနည်တွေကိုအမှတ်ရသူတော်ကောင်းတွေကိုအမှတ်ရပြီးတော့မှအကြောင်းမှန်နေနဲ့တော့အမှန်တရားထွန်းကားရအောင်မဟုတ်မမှန်အပားကောင်းတွေချုပ်ငင်းရအောင်အာဇာနည်ရဲ့စိတ်ကိုအတူယူနှလုံးသွင်းပြီးတော့စိတ်ထဲမှာအဲအာဇာနီကတတ္တိကိုဝင်ယူကြမယ်ဆိုရင်မရီယာမူကလက်မြသာချုပ်ငင်းသွားမယ်